မင်္ဂလာပါရှင်ဖောင်ဖြတ်ထားတဲ့နှွေဦးတိတ်ရွတ်ကလေးတွေကြွေတယ်လို့ချိန်ကလေးတွေဖြစ်ကျွန်တော်တို့ကြွေခဲ့ရပြီတော်လန်ကြီးကတပွင့်နဲ့စပြီးထားခဲ့တာမဟုတ်ဘူးတတော်လုံးထပြီးလောင်နေကြတာသွေးရည်နဲ့ရေအဖွင့်ပြန်ပေးနေတာပဲဘယ်တိမ်ကိုးတွေရှိလာမှတရားမျှတမှုမိုးကရွာမှာလဲတီချက်ဝမမိထတတ်ဖို့အစင်တဲ့ပြေးပွဲကတီချီလွန်လိုက်ပုံများအသက်ရှူတန်းကိုရှင်းထားရမယ်တဲ့အသက်ရှူချက်နေတဲ့ယထာတွဲကြီးကလက်သုံးချောင်းထောင်ကထွက်လာခဲ့တယ်လမ်းတွေကငိုတယ်တွင်းစင်းတွေကိုထန်ထားရလို့စပင်းတွေကပြတ်သားတယ်နေပူတန်းကိုအတူပွင့်လို့ချိန်ဆန်တွေကလက်မြောင်နေရတယ်ရှုံးချိန်မှုကိုဖောင်မထွက်နိုင်လို့တန်းတန်ချင်ရောလားမဟုတ်ဘူးအသေးစားချင်ရောလားမဟုတ်သေးဘူးကိုယ်တိုင်အပင်ဆိုင်ချင်တော့လားရှိဆုံးမဲ့တောင်ပံကလေးတွေတော့အမြင့်ဆုံးထိပြန်ဝဲလိုက်ကြတယ်အတူအယောင်ပျော်ရွှင်မှုကိုစားနေတော့မစားချင်တော့ဘူးရှင်ကြံခဲ့တဲ့မြတ်လွတ်လပ်မှုအစစ်ကိုအဝါတောက်စေတော့မင်းမြေဦးကမိုးမရွာလေချစ်ချစ်တော့နေဘူးတဲ့တော်လန်ပန်းချင်းကြီးကိုဝင်ချလိုက်ပါပြီနေလိုက်ဦးအချိန်ပေးပြီးနှာထောင်ပေးကြသူအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ရှင်